င်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးကျန်းမာရေးပြန်လည်ကောင်းမွန်လာသူ138ဦးအထိရှိပြီဆိုတဲ့သတင်းဦးတီခွန်မြတ်အောင်ပြည်သူ့လွှတ်တော်ဥက္ကဋ္ဌတာဝန်မှရုပ်သိမ်းပေးရန်ပြည်ခံပြိုးအမတ်ရဲ့အဆိုရှုံးနိမ့်ခဲ့တဲ့သတင်းကလေးများအတွက်ကျင်းရွာ9ရွာမှာကာကွယ်ဆေးထိုးခြင်းများဆောင်ရွက်ခဲ့တဲ့တဲ့2020ခုနှစ်အတွက် PGA ထိုးကနေဒါရာသီတရားဝင်ဖြတ်သိမ်းလိုက်တဲ့တဲ့လာပါရှင်ဝိုင်းတဲ့အစီအစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရတဲ့2လကျော်ကာလအတွင်းမှာကျန်းမာရေးပြန်လည်ကောင်းမွန်လာသူ138ဦးထိရှိပြီလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါရစေဇွန်လ9ရက်နေ့ထုတ်ပြန်ချက်အရဓာတ်ခွဲအတီးပြုလူနာဟောင်းတွေရဲ့ဓာတ်ခွဲနမူနာတွေမှာနှစ်ကြိမ်ဆက်တိုက်ပိုးမတွေ့သူ138ဦးထိရှိပြီးစေယုံကဆင်ခွင့်ရရှိသူကတော့128ဦးထိရှိပြီဖြစ်တယ်လို့ထုတ်ပြန်ထားပါတယ်မြန်မာနိုင်ငံအတွင်းတိုင်းဒေသကြီးနဲ့ပြည်နယ်16ခုမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံထားရပြီးအဲ့ဒီထဲမှာရန်ကုန်တိုင်းကကူးစက်ခံရသူ180ကျော်နဲ့ကူးစက်ခံရမှုအများဆုံးဖြစ်ပါတယ်ချင်းပြည်နယ်ပဲခူးတိုင်းနဲ့စကိုင်းတိုင်းတို့မှာလည်းကူးစက်ခံထားရသူ10ယောက်နီးပါးရှိကမန္တလေးတိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာလည်း3ယောက်စီကူးစက်ခံထားရပါတယ်။ဒါပြင်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနေပြီးတော့မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာလည်းကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံထားရသူ2ဦးစီရှိသလိုမွန်ပြည်နယ်တနင်္သာရီတိုင်းနဲ့ကချင်ပြည်နယ်တို့မှာလည်း2ဦးစီပိုးကူးစက်ခံထားရပါတယ်။လက်ရှိမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံထားရသူ228ဦးထိရှိပြီးကလေးငယ်9ဦးထိပိုးကူးစက်ခံထားရတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။တခြားရောဂါအခန့်ရှိကကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးသေဆုံးသူ6ဦးအထိရှိပါတယ်ရှင်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့အရေးကြီးအဆိုတွေတင်သွင်းခွင့်မရတဲ့ကိစ္စနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကိုတာဝန်ကရုပ်သိမ်းပေးဖို့အတွက်လွှတ်တော်ကိုတင်သွင်းတဲ့ပြည်ခံဖြိုးအမတ်ရဲ့အဆိုအရဇွန်လ10ရက်နေ့ကကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာမဲခွဲဆုံးဖြတ်ရာမှာကန့်ကွက်မဲများတဲ့အတွက်အဆိုရှုံးနိမ့်ခဲ့ပါတယ်အဲ့ဒီအဆိုကိုပြည်တော်စုစံခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမိုင်းပြင်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဆိုင်ထွန်းဆန်ကဦးဆောင်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်130ဦးတို့ကလက်မှတ်ရေးထိုးကမေလ28ရက်နေ့ကပြည်သူ့လွှတ်တော်မှာတင်ပြခဲ့တာဖြစ်ပါတယ်။ဦးဆိုင်ထွန်းဆန်ရဲ့အဆိုကိုမဲခွဲမဆုံးဖြတ်ခင်လွှတ်တော်ကိုယ်စားလှယ်24ဦးကဆွေးနွေးခဲ့ပြီးဆန္ဒမဲခံယူရာမှာမဲပေးခွင့်ရှိသူ395ဦးအနက်380ဦးကမဲပေးခဲ့ပြီးဦးတီခွန်မြတ်ကိုယာရုကရုပ်သိမ်းဖို့ထောက်ခံမဲ132မဲ၊ကန့်ကွက်မဲ243မဲနဲ့ဈာနေမဲ9မဲရရှိပြီးဦးဆိုင်ထွန်းဆန်ရဲ့အဆိုအရရှုံးနိမ့်ခဲ့တာဖြစ်ပါတယ်။ရရှိတဲ့မဲစင်းကိုနေဥပဒေ138အရကြည်ကျက်သူအရာရှိကပုံစံဖြည့်သွင်းပြီးပြည်သူ့လွှတ်တော်ဒုက္ကဋ္ဌစီတင်သွင်းရမှာဖြစ်ပြီးတော့ဂရုသစ္စာပြုပြီးတဲ့လွှတ်တော်ကိုယ်စားလှယ်စုစုပေါင်းဦးရည်ရဲ့32ပုံကထောက်ခံခြင်းမရှိတာကြောင့်ဦးဆိုင်ထွန်းဆန်ရဲ့အဆိုကိုအရေးယူဆောင်ရွက်သွားဖို့မရှိဘူးလို့ပြည်သူ့လွှတ်တော်ဒုက္ကဋ္ဌဦးထွန်းထွန်းဟင်းကကြေညာခဲ့ပါတယ်။ဦးတီခွန်မြတ်ပြည်တော်စုလွှတ်တော်နိုင်ငံကတာဝန်ကိုထမ်းဆောင်ရမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမှဦးအောင်ကြည်ညွတ်တင်သွင်းတဲ့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီတရက်ဖွဲ့စည်းတိုက်တွန်းကြောင်းအဆိုကိုအရေးကြီးအဆိုစီကံချက်နဲ့မကိုက်ညီဘဲအရေးကြီးအဆိုဖြစ်တင်သွင်းခွင့်ပြုခဲ့ပြီးဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကိုအဖွဲ့ဝင်45ဦးနဲ့ဖွဲ့စည်းဆောင်ရွက်ခဲ့တဲ့ဆိုကဦးဆိုင်ထွန်းဆန်ကအဆိုတင်သွင်းခဲ့တာဖြစ်ပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌဖြစ်တဲ့ဦးတီခွန်မြောင်ပြည်တော်စုလွှတ်တော်နိုင်ငံကတာဝန်ကိုလည်းပူးတွဲထမ်းဆောင်လျက်ရှိပါတယ်ရှင်။
မန္တလေးတိုင်းဒေသကြီးပြည်ဦးလယ်မြို့နယ်အတွင်းမှာရှိတဲ့ကျေးလက်ကျန်းမာရေးဌာနများမှာကိုဗစ်-19ကိုရိုနာဗိုင်းရပ်ရောဂါကြောင့်ရန်နာထားတဲ့ကလင်းငယ်များကာကွယ်ဆေးတိုက်ကြွခြင်းကာကွယ်ဆေးထုတ်ပေးခြင်းလုပ်ငန်းတွေကိုပြန်လည်ဆောင်ရွက်ရမှာလူစုလူဝေးဖြစ်ပေါ်ခြင်းများမရှိစေရန်အတွက်စနစ်တကျပြန်လည်ဆောင်ရွက်ခြင်းလုပ်ငန်းတွေကိုစောနာ၁ရက်နေ့မနက်၈နာရီကစတင်ပြီးပြည်ဦးလယ
ကိုကမှာကိုဗစ်-19ဗိုင်းရပ်စ်ရောဂါကြောင့်လူစုလူဝေးမဖြစ်ပေါ်စေရန်ဗိုင်းရပ်စ်ပိုးကူးစက်ခြင်းမှကြိုတင်ကာကွယ်စေရန်အတွက်ကာကွယ်ဆေးတိုက်ကြွေးခြင်းလုပ်ငန်းများဆောင်ရွက်ရမှာအချိန်ပိုင်းခြားစီဖိတ်ခေါ်ပြီးကာကွယ်ဆေးထိုးနှံကကလေးတအူးလျင်မိဘသို့မဟုတ်အုပ်ထိန်းသူတယောက်သာခေါ်ဆောင်ပြီးရောက်ရှိလာပါကလက်ဆေးခြင်းအပူချိန်တိုင်းတာခြင်းစံမအိတ်စစ်ဆေးခြင်းများဆောင်ရ
ဒီသတင်းကိုတော့ဆောင်းလင်းဦးမင်းမျိုးကပေးပို့ထားပါရှင်။ ခုနှစ်အတွင်းကျင်းပမဲ့ PGA ထိုးကနေဒါကောက်တီးရိုက်ပြိုင်ပွဲတွေအားလုံးကိုCOVID-19ကြောင့်တရားဝင်ဖြတ်သိမ်းလိုက်တယ်လို့သိရပါဗျ။အခုနှစ်အတွင်းကနေဒါနိုင်ငံမှာအဓိကကျင်းပမဲ့ထိုးအမျိုးအစားပြိုင်ပွဲစုစုပေါင်း73ခုအထိပါဝင်မှာဖြစ်တယ်လို့လည်းသတင်းတွေကဆိုပါတယ်။ ဒါပေမဲ့လည်းCOVID-19ကာလအတွင်းကစားသမားတွေအနေနဲ့ပါဝင်မှုအခက်အခဲတွေရှိနေတဲ့အတွက်ဒီနှစ်နွေရာသီမှာကျင်းပမှုမဖြစ်နိုင်တော့ဘူးလို့ PGA ထိုးကနေဒါပြိုင်ပွဲတာဝန်ခံScottish Hart ကပြောပါရယ်။လာမယ့်2021ရာသီအတွက်ကိုတော့အခုနှစ်အတွင်းမှာလက်ရည်စစ်ပွဲတွေပြုလုပ်ကျင်းပမှုမျှော်လင့်ထားတာပါ။ COVID-19ကြောင့်ကောက်တီးရိုက်ပြိုင်ပွဲအများစုရက်တွေရွှေဆိုင်းထားရသလိုပရိသတ်မပါဘဲနဲ့ကျင်းပရမယ်လို့လည်းသိရပါရယ်ရှင်။ ဒီကနေ့ဝိုင်းသတင်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့ရတဲ့ရည်စည်သမားတွေနောက်ထပ်ဝိုင်းသတင်းအစီအစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာထူးခြားတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့အတွက်ကိုဖိတ်ခေါ်ပါတယ်။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။